¿Qué modo de dejarlo, sí, güey? Voy a decir, güey. Así, güey. Así, güey. Ya, güey. ကျွန်တော်တို့ကုသိုလ်ဒီတစ်ဖက်ကအောင်ရောက်ပြီပေါ့နော်အဲ့မှာခြားထဲမှာတိရိစ္ဆာန်ရုံကားနဲ့သွားတော့ရှိပါအဲ့တော့မရိုက်ဖြစ်တော့ပါဘူးဒီတိရိစ္ဆာန်ရုံပဲရိုက်ရိုက်ပြတော့မှာပေါ့နော်တိရိစ္ဆာန်ရုံမှာမြောင်းလာကြည့်တခြားကောင်တွေရှိသေးတယ်အဲ့မြတ်ပြအဲမြောင်းကန်တိရိဖြစ်ပါတယ်ဒီမြောင်းတိရိလေးလေးအလက်လောက်တော့အဲ့လောက်ထည့်တာပါ ဘာမှမကြောင်းရှိုးရှိပါတယ်။နောက်မှမကြောင်းရှိုးကိုရိုက်ထားပါတယ်။ဒီကဲတော့မကြောင်းအရိုင်းနေမှာပေါ့။ဘဝနေကြည့်လို့ရတယ်အကြီးတို့အလက်တို့တေးတို့ပြီးတော့သူ့ဟိုမှာစာကျူးရဲ့ဆိုင်ကြီးရှိပါတယ်ဒီကြောင်းဥစ္စာတွေပေါ့နော်။ ฟังง่ายเลยเมื่อคืนแล้วมาบ้านเราคุยยังไม่ได้เลยนี่กำลังอยากคุยอยู่คุยอยู่คุยเลยไม่คุยเลยมันมีอะไรสิบเอ็ดบาทนี่มันทักมาเมื่อเช้าเนี่ยพี่ก็อ่านแล้วไงมีทักมาเมื่อเช้าเนี่ย ได้ได้ได้ไหมจะเป็นยังไงตากองลื่นเรียนที่บ้านอยู่กินแต่ขอร้อนน่ะสิขอใหญ่เลยนะถ้าเป็นโนบาขอใหญ่เลยมีถ้ามาเศร้าเราถ้าทำดีกว่าเอาร้านขายจ้ะ เอาอะไรอ่ะเออเออรออยู่นี่แหละเล็กๆนิดๆเสร็จจ้ะเดี๋ยวเราทำไปเย็นอืมเดี๋ยวก่อนเดี๋ยวก่อนปลาด้วยนี่เนี่ยตรงนี้น่ะจำเลยเห็นไหม จูลินเนี่ยจูลินเนี่ยจูจะช่างไว้ใช่ไหมวางหน้าเลยยังไม่ได้ไปเลย ဒီကပြကျင်တဲ့မိချောင်းရှိုးရောက်လာပြီပေါ့နော်ဒီမိချောင်းရှိုးမှာကျတော့သူကမိချောင်းပါးစပ်ထဲကိုဟိုလက်ထည့်ပြတယ်ကောင်းထည့်ပြတယ်ပြီးပတ်စံထည့်ပြီးတော့ပြန်ယူပြတယ်ဒီအဲဒီသူ့ခြေထဲမှာရှိတဲ့မိချောင်းလေးကိုမိရေဆွဲပြီးအဲကုန်းမတင်တာလို့မိုက်တော့မိုက်ပါတယ်မှာကြည့်ရတာ
ဒါတော့တော့တကောင်းပေါ့နော်။ဘာလို့ကောင်းမိရဆွဲပြီးခေါ်လာဒီကုန်းမတင်ကြီး။ဘာလို့ကောင်းမထက်ပြီးရှိုးကိုပြမှာလို့နော်။နောက်ဆုံးအကောင်ကြတော့လေဘာလို့ပြောလို့ရတယ်ဒီပစက်နဲ့ခိုင်းတာလည်းသူကသူတွားတယ်သူကပစက်ဟာတယ်ဒါတော့လည်းမကြိုက်ဘူးပေါ့ဗျာဒီလက်တွေထည့်တာတို့ခေါင်းတွေထည့်တာတို့တော်တော်ကြာဘူးလို့ပြောလို့ရတယ်တတန်းတော့ကျောင်းရဲ့ပစက်ထဲကိုဒီပစက်ထဲပြီးတော့ရှိုးလို့ပြောပါတော့နော်။ကောင်းလေးထည့်ပြရမယ်။လက်လေးထည့်ပြရတယ်ပေါ့နော်။အောင်ဘုံဆိုင်တော့တော့ဒီလေးဆက်ရောအဲ့ဒီမြောင်းရှိုးကြည့်ပြီးတော့လဲပြီးသွားလို့ပြန်တော့ဖြစ်ပါလေဒီဆက်လေးနဲ့ဝက်ကန်းခူးပြီးတော့ကာစီလိုက်တော့ကျွန်တော်နေနေနေရောက်ပါပြီအားလုံးပဲဘိုင်ဘိုင်နောက်ထပ်ဗီဒီယိုအစ်စ်တင်တဲ့တူတူပြန်လာခဲ့ပါမယ်